ဒီနေ့နေလေးကตาလိုက်တာကွာအိမ်မလေးဘာမှလေးလှုပ်ရှားမရှိဘူးငါအပြင်လေးဖာလေးရှောက်သွားအောင်မယ်ငါတနေ့ဒီဆိုင်ကကြီးပဲစီးနေရတာကွာကြာတော့ဆိုင်ကကြီးကလည်းနီးရဲ့တောင်းနေပြီငါကြော်ကြီးဆိုင်မှာတွားပြီးတော့ဆိုင်ကလေးအယောင်လေးစိုးအောင်ကဒီကောင်ကြော်ကြီးဒီအချင်းမှာဘာတွေလုပ်နေမလဲမသိဘူးငါဆိုင်ကတော်တော်ကြီးကိုနီးရနေပြီပဲအော်မကြော်ကြီးဆိုင်တော့ကြော်တော့ရရကွာညောင်ကြော်ရင်ငါဆိုင်ကရောင်ဆိုးမယ်ကွာအေးဆိုးလေကွာရောအော်အေးရောင်ဟာဟိုအမဲရောင်လေးဆိုးသွားလိုက်မယ်နော်ရောင်ပတ်ဆိုင်ရတော့မင်းနောက်မှပဲယူတော့ကွာဒီနေ့ငါပတ်ဆိုင်ပါမလာဘူးကွာအော်ဒီဆိုင်မှာလက်မွန်ခီအသေးရောက်နေလို့ငါကြားတယ်ကွာငါလက်မွန်ခီလေးလာဝဲလာပါဆိုင်ကငါဒီမှာပဲထိုးခဲ့လိုက်တော့မယ်ကွာရပြီငါဘာကားလေးစီရင်ကောင်းမလဲမသိဘူးဟယ်လို bro ကဒီဆိုင်ပိုင်ရှင်လားမဟုတ်ဘူးဗျကျွန်တော်ဒီဆိုင်ရဲ့ဝန်ထမ်းဗျအော်ဟာလား bro အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘယ်သူနဲ့တွားတွေ့ရမလဲငါအပေါ်လေးဖာလေးတက်ကြည့်အောင်ပါကွာဟိုဒီမှာလဲလူလည်းမရှိဘူးဟာအော်ဟိုဘက်နားမှာတယောက်ထိုင်နေတယ်ကွာဟိုကျွန်တော်ကားလေးရုံးမယ်ဗျအေးယူလေးရအောင်အော်ဟုတ်ကဲ့ဗျမွေရကေပေးလားဝေးပေးလားအင်ရောက်မွေချီလားကေပေးရအောင်အော်ဟုတ်ကဲ့ပါဗျဒါဆိုလဲကျွန်တော်ကေပေးနဲ့ပဲလမ်းရှင်းလိုက်တော့မယ်နော်လက်ဖေးလေးတောက်သွားအောင်မယ်ကွာဟဲ့အောင်ဒီဆိုင်ကလက်ဖေးရအဝါနဲ့တူတဲ့ကွာ free jet ဟာ free jet ငါညနေဆောင်တဲ့ထိထိုင်မဲ့တောက်လိုက်တော့မယ်ကွာညရောက်မှပဲကားလေးကိုကြော်ကြီးဆိုင်မှာအယောင်လေးဝင်ဆွင်းနေပဲယူခဲလိုက်တော့မယ်ဒီဆိုင်ကလက်ဖေးရကောင်းကြကွာရပြီဟာဟဲ့အောင်နေတော့မှကြာသွားပြီကွာငါအယောင်ငါကားလေးမြန်ရွှေ့ပြီးအိမ်မြန်ပြန်တော့မယ်ကွာကားတော့ဒီကားလည်းငါလည်းမကြိုက်ဘူးကွာဒီကအမဲအောင်ကြီးဆိုတော့ဒီအပြာကားကြီးလည်းမကြိုက်ဘူးဟိုကလိမ်မောရောင်လက်မွန်ခီနီတော့ငါကြိုက်တယ်ကွာဒီကလိမ်မောရောင်လက်မွန်ခီနီလေးကျွန်တော်ယူသွားရင်နော်အေးယူလေးရောင်ဟုတ်ကဲ့ဗျငါကွာကြော်ကြီးဆိုင်မှာတွားပြီးကားလေးအယောင်လေးစိုးလိုက်ပါအောင်လိမ်မောရောင်ကြီးကဝါတတိုင်းအနှဲရောင်လေးပဲစိုးတော့မယ်ကွာဟဲ့အောင်ကြော်ရင်ကကားလေးအယောင်လေးလာစိုးရနော်ဒီအနှဲရောင်ကကြိုက်တယ်ကွာမင်းကားယူလန်းသွားပဲငါညနေကြလို့ရှင်ငါဖုန်းကြီးကြောင့်ဝင်အောင်ပါကွာဟဲ့မိုးကလည်းချုပ်တာမြန်လာရတာကွာငါဖះเจ้าဝင်ပြီးဆူတောင်းလိုက်ပါအောင်မယ်ညတော့နတ်နေပြီကွာဒါ9နာရီ10နာရီလောက်ရှိပြီနဲ့တူတယ်ဟောဖះเจ้าရှေ့မှာရောက်ဝင်ငါကားလေးဘယ်နှထိုးခဲ့ရင်ကောင်းမလဲမသိဘူးကွာဒီဘက်လေးပဲငါကပ်ပြီးထိုးခဲ့လိုက်တော့မယ်အရှင်းမှာလူရှိလားအောင်မရှိဘူးကွာကြောက်စရာကြီးကွာမင်းကြောချမ်းစရာကြီးဒီအရှိလည်းထိုးလို့လည်းမရောက်တခိုးခိုးတော့ငါကပြောင်းနေဦးမယ်ဒီနားလောက်ပဲအဆင်ပြေတယ်ကွာဒီနားလောက်ပဲရပြီငါမြန်ဆူတော့မင်းငါအိမ်မြန်ပြန်မကွာလမ်းမှာလူဆိုးတွေလူမိုက်တွေနဲ့တွေ့ရင်ငါတော့တွားပြီဒီညဒီမှာလူရှင်းတယ်ကွာခါတိုင်းဒီလောက်လူတွေပေါ်နေတာငါစူတော့မှုတော့ငါမုံလေးဖာလေးတော့ဝယ်လိုက်ပါဦးမယ်ကွာဒီနေ့ဆိုင်ဖွင့်လာတော့မသိဘူးဖွင့်နေကွာအထဲမှာလူတော့ရှိတာမိုင်ကျွန်တော်မုံလေးတစ်ခုလောက်ဗျအေးယူလေးမောင်လေးရဲ့ဟုတ်ကဲ့ဒါဆိုလဲကျွန်တော်ယူပြီနော်ဟုတ်ကွာဒီနေ့တော့လူရှင်းနေရဲ့ကွာခါတိုင်းဒီเจ้าကြီးကလူတွေစီချက်ပါကွာရပြီရောချမ်းသာပါစေကျမ်းပါပါစေချမ်းသာပါစေအနေရရှိမှကြီးယေရှုနဲ့ပြေးပါစေဗျာငါတော့ပြန်ပြီဟဲ့ဒီเจ้าငါ့ကိုဘာလာပြောနေတာတော့ကွာဟဲ့
ပြန်တော့မယ်ကွာငါကအခိုးခံရလိမ့်မယ်ကြောက်တာဘူးရှင်ရှင်နဲ့သူကျမလိုက်ခံလို့ရမှာလားဟိုအေးတစီကားနာလို့ရလားဟင်ကြောက်လို့ ဟာလိုက်လို့မရဘူးကွာမင်းမမင်းကြိုက်တဲ့ကားနဲ့တာတော့ငါမင်းကိုမခေါ်သွားနိုင်ဘူးကွာတော်ပါသေးရင်ငါပြောလိုက်လို့မလို့ရင်ငါဓာတ်စီကုန်းတော့မှာကွာတွားပြီကွာငါအိမ်မြန်ပြန်လာကွာငါခါတိုင်းဒီမင်းကလေးကမတွေ့ဘူးပါဘူးကွာဒီညမှာပဲတွေ့ဘူးလို့ငါဒီအချောင်းငါလမ်းထိပ်ကစားတော့ဆိုင်အမားကြီးကိုငါပြောပြအောင်မှာကွာညတော့ကောင်းကြီးမင်းကလေးကငါ့ကိုလာပြီစိတ်တရေနာဘွိုင်းမြန်လာမသိဘူးကွာဟာကွာဒီကလူမိုက်တွေပေါ်တယ်ကွာငါဒီတန်းကြားနေတွားလုံးဖြစ်ငါကလူခံနေအောင်ပဲရပြီလမ်းထိပ်ကဆိုင်မပြန်ငါဝင်လာပြီစားစရာလေးဆိုင်နေငါလမ်းထိပ်ကအမားကြီးပဲပြောပြတော့မှာကွာဒီရကြောခါတိုင်းဒီမင်းကလေးမတွေ့ဘူးပါကွာကြည့်ရတာနေရနေပြောင်းလာတဲ့သူနဲ့တွေ့ရိုက်ကောက်ဒီနားမှာပဲထိုးခဲ့လိုက်ရပြီအမအေးဟင်းလေးတစ်ပွဲလောက်ဗျအမကြီးကိုကျွန်တော်ပြောရရှိရဗျကျွန်တော်ခုနကဖះချောင်းတွားနေတဲ့ကျွန်တော်မတ်တက်ထားတဲ့ကောင်မလေးတွေ့လိုက်ရတယ်ဗျဘာမတ်တက်ထားတဲ့ကောင်မလေးဟဲ့လားနင်ငါနောက်လာခဲ့တယ်ဟုတ်ကဲ့ဗျလာပြီငါသူ့အကြောင်းပြောပြမယ်အဲ့ကမတ်တက်ထားတဲ့မဟုတ်ဘူးဟေးငါအလုပ်ကိစ္စလေးရှိလို့ငါတွားရမယ်နော်ငါမင်းကိုနှုတ်ဆက်ခဲ့ရနော်အိမ်ကိုလည်းသေချာကြည့်ခဲ့အောင်နော်ငါမင်းကိုအပ်ခဲ့ရနော်အေးရပါတယ်ယောက်ျားကြီးတွားလေအော်အေးဒါဆိုလည်းငါမင်းစိတ်ချရနော်စိတ်ချပါယောက်ျားကြီးကျမအိမ်ကိုသေချာကြည့်ပေးခဲ့ပါမယ်အော်ဟာလာရအနောက်ဆိုရင်လည်းရရလေငါတွားပြီနော်တွားလို့ရတယ်ယောက်ျားကြီးတွားငါယောက်ျားတော့တွားပြီငါအိမ်မှာတယောက်တည်းပြင်းစရာကြီးပဲကွာဘာလို့ဆရာမှလည်းမရှိဘူးဟာငါယောက်ျားတယောက်ခေါ်တယ်မှနဲ့တူတယ်ဟေးမင်းယောက်ျားတွားပြီလားတွားပြီဆိုတော့လာကြဟေ့ငါလည်းနှက်မယ်ဟာကွာမင်းယောက်ျားအရှုပ်ထုတ်ကြီးပါကွာမင်းယောက်ျားဘာမှမဟုတ်တဲ့အလာကားကောင်ကြီးမင်းပြစ်ထားလိုက်စမ်းပါကွာလာပါကွာနာမင်းကိုချစ်တော့ကွာရောအားပွားရမင်းတို့ရှာမရှိတော့ဘလောက်တောင်ငါတို့ဘွားตายရစရာကောင်းလိုက်လေကွာမင်းတို့ကြောင့်အရှုံးထုတ်ခြင်းမင်းဖယ်ထားလိုက်စမ်းပါကွာဒီနေ့လည်းตายရပြန်ပြီလာပါအောင်ရောအားပွားမင်းတို့ကြောင့်မရှိတော့ဘွားပြောစရာကြီးမင်းတို့ကြောင့်မရှိတော့ဘလောက်တောင်စိန်ကြလိုက်တယ်ငါတို့ဒီလိုပဲဆက်ပြီးအတူနေတော့ချင်နေရဲ့ကွာညငါချစ်တယ်ကွာဟဲ့အိမ်ထဲမှာငါယောက်ျားတန်ကြားလိုက်ရတယ်လို့ပဲကွာထားလိုက်ပေါ့ငါနားကြမှာပဲနေမှာပေါ့ကွာဒီနေ့ငါမင်းမအောင်ငါ surprise တိုက်ရမယ်ကွာမင်းမကြီးကိုပြန်လာပြီဟဲ့ဒါဘလို့ဖြစ်ရလဲကွာဟောမသေစမ်းကွာအဲ့မှာဖောက်ပြန်ခြင်းတဲ့ကောင်တော့သေကွာမင်းစက်ကိုဖျက်ပြီးတိုက်ဟုတ်ကဲ့မရောလာစမ်းကွာမင်းဖောက်ပြန်တဲ့ကောင်မလာစမ်းကွာမင်းပါစက်ကိုဓာဘေးလောက်ကြီးဖျက်ပြင်ပါကွာသေစမ်းကွာဇလန်းလေးရတော့ဒီလောက်ပါပဲကြိုက်နေတတ်တဲ့ဆိုလို့ရှိရင် like and subscribe လေးနှိပ်ခဲ့ကြပါဦး